scam ဒူဘိုင်းမှာအလုပ်ကိုင်နေနဲ့ပတ်သက်ပြီးတော့ scam တွေအရန်များပါတယ်ဒါနဲ့ပတ်သက်ပြီးတော့သိချင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါ So many scam in Dubai ဒူဘိုင်းမှာ scam တွေအများကြီးရှိပါတယ်အဲ့ဒီနေရာမှာသတိထားတဲ့အချက်တွေကိုပြောပြပေးချင်ပါတယ်ပထမဆုံးကကျွန်တော်တို့ telecommunication scam ဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုးသက်ဆိုင်ရာဘဏ်တွေဒီ yes scan တွေကနေပြီးတော့ဒီ yes scan အယောင်ဆောင်ပြီးတော့ဗောနော်ကိုယ့်ရဲ့ဒီလိုမျိုးဒဏ်ကြေးတွေဆောင်ရမယ်ဆိုပြီးတော့ပို့တဲ့ scam ဖြစ်ပါတယ်နောက်တစ်ခုကကျတော့အရေးကြီးဆုံးက job scam ဖြစ်ပါတယ်အဲ့ဒီထဲမှာ job scam ဆိုတဲ့အကြောင်းကိုကျွန်တော်ဒီချာလေးရှင်းပြပေးပါမယ် job scam ဆိုတာကကျွန်တော်တို့ဒီအလုပ်နဲ့ပတ်သက်ပြီးတော့ဗောနော်ဒီ email တွေ Indeed တွေ link တွေကနေပြီးတော့ပုံစံတူ mail တွေပို့မယ်အဲ့ကနေပြီးတော့ကျွန်တော်တို့ fake interview တွေခေါ်မယ်ဗောနော်အဲ့အနေမှာကျွန်တော်တို့ဒီ interview သွားပြီဆိုလို့ရှိရင်ရောက်တာနဲ့ကျွန်တော်တို့ fees တွေတောင်းမယ်အခကြေးငွေတွေတောင်းမယ်ဗောနော်ပြီးတော့လို့ရှိရင်အလုပ်ခန့်မယ်ဆိုပြီးတော့ကိုယ့်ရဲ့ဒီလစာရဲ့ဗောနော်တစ်လစာဒါမှမဟုတ်ရင် percentage ဘယ်လောက်ဆိုပြီးတော့ဘယ်လောက်ပေးရမယ်ဆိုပြီးတော့ဗောနော်ဒါမျိုးတွေကိုကျွန်တော်တို့အတင်းကျပ် contract ချုပ်ခိုင်းတာမျိုးတွေကြုံရတတ်ပါတယ်ဒါကလည်းသတိထားတဲ့ scam အမျိုးအစားတစ်ခုပဲဖြစ်ပါတယ်နောက်တစ်ခုကတော့ကိုယ့်ကိုပေါ့နော်အလုပ်ခန့်လိုက်ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ visit visa နဲ့ပေါ့နော်သူတို့ဘက်ကနေပြီးတော့ကုန်အောင်ခိုင်းမယ်ပြီးတော့လို့ရှိရင်အလုပ်ရှင်တွေဘက်ကနေပြီးတော့လုပ်ပေးရမယ်ဒီ ID တွေ work visa တွေကိုမလုပ်ပေးဘဲနဲ့သူတို့ကြန့်ကြာတာမျိုးတွေရှိတတ်တယ်ပေါ့နော်အဲကြလို့ရှိရင်ကိုကနေပြီးတော့ဒါကိုကျွန်တော်တို့ဘက်မှာဒါ overstay တွေပြီးလို့ရှိရင်ဒီ accounting တွေဖြစ်သွားတဲ့အခြေအနေမျိုးတွေလည်းကြုံရတတ်တယ်ပေါ့နော်ဒါအလုပ်ရှင်တွေဘက်ကအဲ့လိုအခြေအနေမျိုးတွေရောက်တော့မှကိုယ့်ကိုအလုပ်ထုတ်လိုက်တာမျိုးတွေဒါမျိုးတွေလည်းကြုံရတတ်တယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့မလိုလားအပ်တဲ့ပြဿနာတွေဒါကြုံလာရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ scam မျိုးကိုအထူးသတိထားသင့်ပါတယ်ဒါအများစုကြုံရတဲ့ scam မျိုးစားတစ်ခုဖြစ်ပါတယ်ဆိုတော့ဒူဘိုင်းကိုလာရောက်ပြီးတော့အလုပ်လုပ်ကိုင်ခြင်းနဲ့ပြီးတော့အရှိရပြောခဲ့တဲ့ scam တွေနဲ့လည်းမကြုံချင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ပြည် tourism travel and tour company ကိုအမြန်ဆုံးလာရောက်ဆက်သွယ်လိုက်ပါအားလုံးကျေးဇူးတင်ပါတယ်